73စီကိုလူတလောင်းဝယ်ယူခွင့်မရတော့ပဲအရင်အာဏာရှင်စစ်ဗိုလ်ချုပ်တွေအသုံးပြုခဲ့တဲ့ခွဲရမ်းတဲ့သာဝယ်ယူနိုင်တော့မယ့်စနစ်ကိုကျင့်သုံးဖို့စစ်ကောင်စီကပြင်ဆင်နေတယ်လို့ပြည်တွင်း73စီလုပ်ငန်းရှင်တွေစီကနေသိရပါဗျ။စီဝယ်ယူခွင့်စာအုပ်ပြနိုင်မှဝယ်ယူခွင့်ရတဲ့စနစ်ကိုအရင်စစ်ဗိုလ်ချုပ်တွေတီထွင်ခဲ့တာဖြစ်ပြီးလက်ရှိစစ်ကောင်စီလက်ထက်မှာလည်းအဲ့ဒီစနစ်ဟောင်းကိုပြန်ထုတ်သုံးတာဖြစ်ပါတယ်။73စီဝယ်ပြသရမယ့်စာအုပ်နေရာမှာတော့electronic စနစ်နဲ့ထိန်းချုပ်တဲ့ smart စနစ်နဲ့အစားထိုးဖို့စစ်ကောင်စီကပြင်ဆင်နေတာပါ73စီဆိုင်တွေမှာမော်တော်ယာဉ်တစ်စီးချင်းစီအတွက်စီဝယ်ယူမှုမှတ်တမ်းတွေကိုစောင့်ကြည့်ထိန်းချုပ်နိုင်မဲ့ smart စနစ်အတွက် software company 3ခုကိုရွေးချယ်ထားတယ်လို့လည်းလုပ်ငန်းရှင်တွေကပြောပါတယ်အဲ့ဒီစနစ်စတင်အကောင့်ထဲပေါ်လာဖို့စစ်ကောင်စီလက်အောက်ခံစွမ်းအင်ဝန်ကြီးဌာန73စီတင်သွင်းတူလောင်ဖျက်မှုခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီနဲ့မြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းတို့ကပူးပေါင်းပြီးစီစဉ်နေကြတာလို့စုံစမ်းသိရှိရပါတယ်။ကနဦးအစ်စ်မှာတော့ငားရွံ့တွေကိုစတင်ပြီးစမတ်ကတ်ထုတ်ပေးမှာလို့73စီလုပ်ငန်းရှင်တဦးကပြောပါတယ်။အခုကဆိုင်စင်းနဲ့အပြင်ဈေးကနဆလောက်ကွာနေတော့တချို့တစီတွေကစီတန်းစီပြီးတော့ပြန်ထုတ်ရောင်းကြတယ်။အဲ့ဒါကိုထိန်းချုပ်ချင်တာလို့သိရတယ်။စမတ်ကတ်နဲ့အရင်ဆုံးတစီသမားတွေကနေစမှာလို့73စီလုပ်ငန်းရှင်ကပြောပါတယ်တချို့စီဆိုင်တွေမှာ10လီတာဒါမှမဟုတ်15လီတာလောက်ပဲအကန့်အသတ်နဲ့ရောင်းချပေးနေတာကြောင့်တက္ကစီသမားတွေစီကနေမောင်းခိုဈေးကွက်ထဲစီရောက်မှာမဟုတ်ဘူးလို့ရန်ကုန်မြို့ကငားရင်မောင်တူဦးကပြောပါတယ်ချောင်းမုန်းနေတာကပိုဟာဖြစ်တာတော့မရဘူးလေအပေါင်းပေါင်းတော့လေတန်းစီနဲ့ကိုယ်လိုက်တော့မှမရတဲ့ခါတွေတော့ရှိတယ်ဟိုကအခုကတော့အကားလိုက်စေသမားတွေတော့တက္ကစီကိုသေးချကြမှာလို့ပြောတယ်အဲ့ဒါဆိုရင်ဟုတ်လောက်တယ်သူတို့ဟိုကပြန်စီစစ်မှာခင်ဗျာအနာရှင်ဟောင်းတွေဖြစ်ကြတဲ့ဗိုလ်ချုပ်ကြီးနေဝင်နဲ့ဗိုလ်ချုပ်မှုကြီးတန်းရွှေတို့လက်ထက်ကလည်းမတော်ရင်ပိုင်ရှင်တွေကိုဝယ်ယူခွင့်စာအုပ်ထုတ်ပေးပြီးခွဲရမ်းတဲ့သာစီရောက်ပေးခဲ့ပါတယ်။အဲ့ဒီစနစ်ကို2012ခုနှစ်နိစံပိုင်းအထိကျင့်သုံးခဲ့ပြီးအဲ့ဒီနောက်ပိုင်းမှသာလွတ်လပ်စွာဝယ်ယူခွင့်ပြုခဲ့တာပါ။2021ခုနှစ်မှာတိုင်းပြည်အနာကိုအရမသိမ်းယူခဲ့တဲ့စစ်ကောင်စီလက်ထက်မှာလည်း73စီပြက်လက်မှုပြဿနာမကြာခဏကြုံနေရပြီးပြည်သူတွေအနေနဲ့စီကိုအကန့်အသတ်နဲ့ဝယ်ခွင့်ရဖို့တော့စီဆိုင်တွေမှာညအိတ်တန်းစီရတဲ့အထီးအတိဒုက္ခရောက်နေကြရပါတယ်။လက်ရှိအချိန်မှာလည်းရန်ကုန်မန္တလေးနေပြည်တော်ကတချို့စီဆိုင်တွေမှာ73စီကိုအကန့်အသတ်နဲ့သာရောင်းချပေးနိုင်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့လောင်းသားသည်ရှားပါခြင်းရဲ့အဓိကအကြောင်းရင်းဟာစစ်ကောင်စီကဒေါ်လာကိုထိန်းချုပ်ထားတာဒါအပြင်စီလုပ်ငန်းရှင်တွေတွက်ချစ်မကိုက်တဲ့ရညွန်းစေးတတ်မှတ်ပြီးရောင်းချခိုင်းတာတွေကြောင့်လို့လုပ်ငန်းရှင်တွေကပြောပါတယ်။73စီမောင်ခိုဈေးကွက်ပေါ်လာခြင်းဟာလေစစ်တပ်ကဈေးနှုန်းကိုထိန်းချုပ်ထားတာကြောင့်လို့ဆိုပါရယ်စစ်ကောင်စီရဲ့လက်ရှိဈေးကွက်ရည်ညွှန်းစဉ်အရဓာတ်ဆီတလီတာဈေးနှုန်းဟာကျပ်3000ကျော်ဖြစ်ပါတယ်ဒါပေမဲ့လို့ပြင်ပမှာတော့စီတလီတာကိုကျပ်6000ကနေ9000အထိဈေးပေါက်နေပါတယ်ခင်ဗျာ